မင်္ဂလာပါခင်ဗျာဒီနေ့ရိုက်ကူးရေးလေးကမီဒီယာ7ရပဲဒီ7 sense ကပဲရိုက်ကူးရေးလေးပေါ့နော်မယ်ရတနာမိုင်ရဲ့သချင်းအတက်လေးကိုစင်ကသချင်းတလေးကိုကျွန်တော်ရိုက်ကူးပေးရပါကူညီပံ့ပို့ပေးရပါခင်ဗျာဒီသချင်းလေးရလဲကျွန်တော်ကြိုက်တယ်အရင်ချုပ်ပို့ကောင်းတယ်ပေါ့နော်ဒီသချင်းလေးကမမနဲ့မောင်လေးရဲ့ပုံစံမျိုးလေးပေါ့နော်ဟုတ်ကဲ့ ဒီပဲလေးရအလုပ်ပါပဲခင်ဗျာကိုယ်ကဘယ်လိုသိနေတယ်မသိဘူးလေးရတယ်ဒါတချင်းတော်လားမသိဘူးလေးရပြန်ဘူးလေးပတ်သက်တဲ့ဒီအရင်တော့ကတော့ကျွန်တော်တချင်းတပိုးလောက်တော့ကျွန်တော်သူများတို့ရိုက်ပူပေးရပါတော့ဒါနဲ့ဆိုနှစ်ပိုးနှစ်ခါမြောက်ပါတော့နှစ်ခါမြောက်ရိုက်ပူပေးရအတူတော့မတူပါတော့ဟိုဘယ်လိုပြောရမလဲဟိုဘယ်လိုပြောရမလဲဒီတချင်းကိုဘယ်လိုပြောရမလဲကျွန်တော်ကနေပြီးတော့ support ပေးရဲ့ ပုံစံမျိုးရတာပေါ့เนาะဒါ main မဟုတ်ရင်တော့မှာ support ပေးရပါတော့ဘာဖြစ်ဒီသချင်းလေးကိုကျွန်တော်အားရည်နဲ့ကျွန်တော်အင်အားရည်နဲ့ကြီး media sorry ဒီ media production ကိုကျွန်တော်ဒီ cast တွေ cast တယောက်အနေနဲ့ကျွန်တော်ဒီ support အနေနဲ့ကျွန်တော်ရိုက်ပေးရဟိုပြောကျွန်တော်တချင်းနဲ့တော့မတူဘူးပေါ့เนาะကျွန်တော်ဒီ okay အတွေ့အကြုံကတော့မမအထာအရင်ချုပ်ပေါ့ကောင်မမအထာတဲ့ထွက်လာရင်လည်းအားလုံးကြိုက်ကြမယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာကျွန်တော်ကလည်းအရင်ကြိုက်မမအထာအမတရားကဟိုနောက်ဆုံး beat မှာထိုင်းပုံစံမျိုးပါတယ်ဆိုသူတို့ကအမတရားကုန်ပါပဲမတရားတွေကတော့ဟိုပြည့်ဒီ DV7 entertainment ဆိုတော့လေဒါကျွန်တော်ခဏခဏဘယ်လိုပြောမလဲ family လို့ဖြစ်နေရဆိုတော့လေဒီ production နဲ့လည်းကျွန်တော်တို့ family ဖြစ်နေရဆိုတော့ဘာမှထွေးထူးပြီးတော့မရှိဘူးပြောကြတော့မရှိဘူးပေါ့နော်အကုန်လုံးကတော့ family မိသားစုလို့အကုန်လုံး support ပေးရမယ်ရတနာမရဲ့တချင်းကိုလည်းကျွန်တော်အားလုံး support ပေးရဒါပဲခင်ဗျာဟုတ်အဲ့ဒါတွေကတော့အများကြီးပဲပုံမှန်ရဲ့အလို့တွေကတော့အများကြီးပဲတည့်ရတဲ့ covid ဆိုတာဒါကျွန်တော်တယောက်တည်းမဟုတ်ဘူးလေတခြား အားလုံးကိုကဘာပေါ်မှာရှိသမျှအားလုံးအားလုံးကိုလုံးခက်ခဲအများဖြစ်သွားကြတာဆိုအားလုံးသိကြမှာပါ။ဒါဖြစ်အခု 2021မှာဟိုဘယ်လောက်ပဲကိုဗစ်ရှိရှိဟိုကိုယ်ကိုယ်လည်းကျန်းမာရေးနဲ့ယူဆိုင်မယ်ပြီးအလုပ်တွေကြိုးစားပြီးလုပ်မှာပေါ့နော်။အခုကျတော့အကုန်လုံးရင်းနေပြီးတည်ပါလေဘယ်လိုလုပ်ရင်ကောင်းလဲဆိုတာအားချုံလို့ပေါ့။ဟုတ်။ဒါတော့ဆရာကတော့ကန်တော့နေနေမြင်တာကန်ဆိုးနေတာ။ကျွန်တော်ဆရာနေဆရာလား။ဆရာကန်ဆိုးတာပေါ့။ကျွန်တော်လုပ်ခဲ့ MI ရှိသလိုကျွန်တော်ပြောရှင်ခဲ့အရာရဲ့ရှိတာပေါ့။ ဘာဖြစ်ဟိုအသေးစိတ်ကြီးရောထည့်ပြီးတော့ပြောတော့ပေါ့နော်ဘာဖြစ်2021မှာစိတ်တည်လူတွေနဲ့ကျွန်တော်နေပါမယ်ပေါ့နော်ပြီးတော့2021ကကျွန်တော်ရဲ့အုပ်စုခန့်ရည်ရွယ်ဆိုတာဖြစ်အောင်ကျွန်တော်ကြိုးစားပါမယ်ဒါရှောက်ကအမေနဲ့ပတ်သက်တာတွေ့ရဟိုတလောလောလာနေပါဘာဖြစ်လဲကြည်တာတွေ့အဲအကြောင်းလေးတွေ့ပြီးတော့ပုံမှန်စိတ်လေးကြီးတာရှိတာပေါ့ညတိုင်းအဲပုံမှန်ပြောအဲ့လိုမရှိဘူးဟိုခါလုံ
ไล่ไม่บ่เนาะไล่แม้สุบิแล้วโหเป้นตะกูสรแล้วเตียมาโหแลนเบ้มาโหบ่ติบ่ติอ๋อโอ้ลงฉ่าดาแกอ่ะဥစ္စာလေးအခုကျတော့ဟိုเป้นตะกูတဲ့အလူပုံစံမျိုးဖြစ်သွားတာဗောเนาะဟိုအကုန်လုံးဟိုလူစုလူတွေနည်းနည်းလေးဖြစ်သွားတာဗောဟိုကျွန်တော်အဲ့ဒါလေးမင်းတော့လေဟိုပျော်လဲပျော်တယ်နည်းနည်းလေးဝင်နေရဗောเนาะစေမကောင်းဖြစ်တာဗောဟိုဒီလောက် အဲကျွန်တော်အစကနေပြီးတော့ပန်းတကူအစကတော့ကျွန်တော်ပန်းတကူပြစ်မယ်ဆိုပြီးတော့ဆန်စီစားပြီးတော့ကျွန်တော်ပတ်ဆံငွေလေးတွေပြီးတော့မတ်စ်ကမတ်စ်ပေါ့နော်အဲ့ဒါလေးရေကျွန်တော်နေပြီးတော့အိတ်လေးနဲ့ဟိုပြစ်မယ်ပေါ့နော်ဆိုတော့အိတ်လေးနဲ့ကိုထည့်ထားပြီးတာပြီးတော့အဲ့လိုမျိုးဖြစ်သွားတယ်ရှင်မကျွန်တော်နေပြီးတော့အလူပုံစံကွာဆိုပန်းစံကျဲလိုက်တာပေါ့နော်ဟုတ်ကဲ့ပန်းမအောင်ဆု
pitching area ရပါ တယ် pitching area ဆိုဒီဒါတွေကအပေါ်နေရလေဟိုဟိုကျွန်တော်ဒီဘယ်လိုပြောရမလဲဟိုဟိုအမိုက် tension လောက်တဲ့ဘယ်လိုခေါ်လဲမသိဘူးเนาะစီပင်ပေါ့เนาะအေးစီပင်ကဝင်နေနေညဘက်ကြီးကျွန်တော်အဲ့လှုပ်ထုတ်တဲ့သူတွေ့ရလေတွေ့ရအဲ့ဒါလေးသူတကယ်ကိုမပြစ်ပန်းနဲ့အဲ့ဒါလေးပေးလိုက်တာအကုန်လုံးပြောချင်လားတကယ်ပြီးကျွန်တော်ဒီအိတ်တွေကမကျန်တော့ဘူးဆိုရင်ကျွန်တော်ပတ်စံလေးရောအဲ့လိုမျိုးလေးပေါ့เนาะအမေးစိတ်နေကြလားดีๆๆดูๆพี่นะพี่นะเออไอ้บ่โหไซกาตะมาลีတို့อ๋อ sorry ไซอเนยินဟုတ်โอเคโอ้อเนยินนี่ป่ะเนาะเนาะโอเคอเนยินนี่ပြီးတော့ခုနကျွန်တော်တို့ဒီဟိုစီပင်ကကျွန်တော်ဝန်ထမ်းနေပြီးတော့ကျွန်တော်ဒီလမ်းမမှာကျွန်တော်တန်ရှင်းအောင်အမြဲတမ်းအော်ကူးဆိုင်ပြီးတော့တန်ရှင်းအောင်လုပ်ပေးရဲ့သူတွေအားလုံးကိုကျွန်တော်လည်းပြောအကူအညီပေးပံ့ပိုးပေးခဲ့ပါတယ်လို့ဟုတ်ကဲ့ပါကျွန်တော်တက်နိုင်ဆုံးအာအရင်နဲ့ဝမ်းသာပါတယ်လို့ဟုတ်ကဲ့ဆက်ကြတာဘလောက်လောက်ရှိတယ်အားလုံးငွေသားပါပါပစ္စည်းပါ5သိန်းကျော်5သိန်းကျော်ဟုတ်ကဲ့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 ဟုတ်ကျွန်တော်ကလေတချို့သူတွေကလည်းအလူလောက်တာဆိုတော့နည်းနည်းကြောကြောကြောရလို့ထင်ကြရပါတော့အဲအဲ့လိုစိတ်မျိုးနဲ့ဟိုမမြင်ပေးကြပါနဲ့တော့ကျွန်တော်တော့မေတ္တာရက်ခံတာပါတော့ဘာဖြစ်လို့လဲဆိုတော့ဟိုအားလုံးလည်းသိပါတယ်ဟိုလိုအပ်ချက်လေးတွေကိုလိုက်ပြီးတော့ဖြည့်ဆည်းပေးရ၊ကူညီပေးရ၊ပံ့ပိုးပေးရဆိုတာဘာဖြစ်ကောင်းတာလေးရင်မြင်တော့ကျွန်တော်ပို့ပြီးတော့ပျော်တာပါတော့ဆိုတော့အဲ့လိုမျိုးလေးပဲကျွန်တော်လိုက်မြင်ပေးကြပါလို့အရင်လည်းကျွန်တော်ကဒီလိုပေါ့အလူတွေလောက်ရတယ်အရင်ဝန်သားပါတယ်လို့နောက်လည်းနောက်နေ့စတင်မှာလည်းကျွန်တော်အများလှုပ်ချင်ပါသေးရဲ့ဟိုဘာလို့ဆိုလဲကျွန်တော် fan နေမှာ fan နေတဲ့သူလှုပ်တယ် fan တွေလည်းပြစ်တယ်အင်းဟိုပေါ့နော်အများကြီးလှုပ်တယ်ပေါ့နော်ဆိုတော့ဘာဖြစ်အာအရင်ဝန်သားပါတယ်အဲ့ဒီပြတဲ့ကြတာကိုယ့်ကိုယ်အဲ့တော့ idea ရတာကအဲ့လိုနေတိုင်းနေမျိုးလုပ်ဖြစ်တာတူတူဖြစ်သွားအဲ့ကျဲတာတွေပါလေအစားတော့မိသားစုစုံစုံလေးလေး၄ယောက်ပဲအော်မှာဒီမှာပြစ်ထားပြစ်လိုက်မယ်ပေါ့နော်အခုကျတော့ဟိုဘယ်လိုပြောမလဲတချို့သူတွေကတနာပါရဲ့ဘယ်လိုဒီဆိုတော့တောက်လျှောက်လမ်းမှာပါလေလုံးဝ12နာရီ10နာရီလောက်ကြီးအကုန်လုံးဟိုလိုက်ပြီးတော့ရှာကြရလားမသိဘူးနော်ရှာကြရအများကြီးရှိရဲ့ရှိရမှာလူတွေကရှိရဲ့လေဟိုမရှိရသူတရားမှမရှိဘူးဆိုတော့အာဘာဖြစ်သူကကားလာပြီဆိုတော့သူကအကုန်လုံးစောင့်ကြည့်နေကြဟိုအဝေးကနေပြီးမီးလေးလာပြီဆိုတော့သူကပြေးရအဲ့လိုမျိုးလေးပေါ့နော်ဘယ်ကြီးတွေ့ရတော့စိတ်မကောင်းဖြစ်တာပေါ့နော်ဆိုတော့အဲ့ချိန်မှာကဲကွာလို့အမေတို့ရှိရပဲဆန်ရှိရမလားရှိอยู่ဆိုရင်ကျွန်တော်ဟိုကားအပေါ်ဆန်ရူဖ်တော့ကနေပြီးတော့အဖွင့်ပြီးတော့ကျဲရှင်တယ်ဆိုပြီးတော့သူ့လိုဖြစ်သွားဟုတ်ကဲ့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 ဟုတ်ကဲ
ဘေးပြောဘေးနားမှာထမင်းအကဲပြီးခွန့်နေဆိုကျွန်တော်အတီမဖွင့်မရှင်ကျွန်တော်ကမစားအောင်အဲ့လိုပေါ့နော်ဆိုတော့အဲ့ဒီကအဲ့ဒီကအဲ့ဒီကြောင့်နေပေါ့မက်ထက်ကိုပေါ့နော်အရင်ငယ်လေးလေးအရင်အားပေးတာမက်ထက်က
အရင်ရှိဖို့ကောင်းတယ်ဒါမထက်ရဖန်ပါမထက်အဲ့လိုပေါ့အများကြီးပေါ့ကိုကိုကလည်းအတ္တပေါ့မထက်ကျင်မလာတွေ့ခေါ်ပြပါမှန်းတယ်ဘာညောလိုက်ကျင်မလာပြောရခြင်းမလို့လေးကန်တာကြောက်တာဟုတ်တော့ဟိုမထက်ကပြောနေချိန်မှာကျွန်တော်တော့အမားပါသွားမှာကြောက်တာပေါ့နော်အဓိကအမားပါသွားမဲ့အမားအမားလေးပါသွားမှာတစ်ခုပါသွားမှာကျွန်တော်ဟိုကြောက်တာပေါ့နော်ဆိုတော့မထက်ကနေပြီးတော့ဟိုပို့ဖို့ပပနေ อีซีนี่บ้าพี่อูเสียแล้วไม่ใช่แล้วเอาซะเสียลงชาให้ปูไปอ่ะอม้าปูบาได้กว่าเตรียมล่ะสรุปอีซีบ้าพี่อูเนี่ยไอ้อันนี้ปูไปอิ่มไปว่ามาบ่มีอย่างย้ายแยกกันไปแยกแค่ตีนถ่าไม่ได้อ่ะแล้วก็บอกว่าอะไรเนี่ยจะไม่ช่วยลูกตัวเองชื่อมาแต่ชื่อเนี่ยมันจะไม่ได้เจ๋งไปอ่ะแล้วก็มันจะไปเปลี่ยนมาหมดสักสักเลยไม่ไล่เตะจําไปอ่ะพอพี่ดีเลยเดี๋ยวนี้อ่ะอ๋อ ပြကျွန်တော်ကလေ live စီးလေတခါမှမရအောင်ဘူးကျွန်တော်ကလေဟိုလာပြီးကဲလဲတဲ့သူတွေလည်းရှိရပါတော့အဲကျွန်တော်ကဟိုအခြေရာတော့မဟုတ်ဘူးပါတော့တချို့သူတွေအဲ့လိုမျိုးထင်နေကြဟိုကျွန်တော်ကြတော့ဟိုlive စီးကကျွန်တော်ကစကားဟိုလုံးစီးပတ်စီးတိတ်ပြီးတော့ကျွန်းကျွန်းရှင်ရှင်ဘယ်လို live စီးလူပြောမယ်အဲ့လိုမပြောတတ်တာပါတော့ဆိုတော့အမားပါသွားမှာလေ โอ้มันผิดตัวมาตะคู่ผิดตัวมาจนเราบอกว่าเดี๋ยวตรุเนี่ยจนเราอ่ะดีโปรดักต์ကိုရောင်းပေးရပါလေအမားတခုပါသွားမယ်ဆိုတာမကောင်းဘူးလေအဲဆိုတော့ကျွန်တော်ဘက်ကအများကြီးတာဝန်ရှိရယ်ဆိုတော့ဟိုတခုဖြစ်သွားမှာကျွန်တော်စိတ်ပူတာပါเนาะစိတ်ပူတော့ဆိုတော့တိတ်ပြီးတော့လက်မခံဘူးပါเนาะလက်မခံတော့ဒါပေမဲ့အဲ့နေ့ကမထက်နဲ့ဆိုတော့မထက်နဲ့ကျွန်တော်အရင်တွေ့ရှင်တာပြီး live ဆီကလောက်ရမယ်ဆိုတော့ဟေ
အဲကျိုးစားခဲ့အဲ့နေ့မတိုင်ခင်ကလိုက်ဖန်တိုင်ခင်တော့ကျွန်တော်တို့ပွဲပါကြီးကတ်တယ်ပေါ့နော်ပွဲပါကြီးကတ်တယ်ပြီးတော့မထက်နဲ့အာသူဘယ်လိုပြောမလဲမထက်ပြီးတော့မထက်သားဘယ်လိုလေးပြောရမလဲမထက်သားဘယ်လိုလေးအာစကားလေးမမအောင်ဘယ်လိုနေရမလဲအဲ့လိုမျိုးပေါ့နော်အေးပါပဲခင်ဗျဟေးဟေးဘာချက်ဖို့ကောင်းလဲဆိုတော့စကားရည်တာချက်ဖို့ကောင်းဘာတဲ့ရည်ရယ်ဆိုရင်လေအော်ချက်ရချက်ဖို့ကောင်
Okay. ကျွန်တော်နှစ်ထောင်နှစ်ဆက်တင်မှာဟိုဟာစိတ်သိလူတန်းနဲ့လာတော့မယ်ပေါ့နော်ကျွန်တော်ကျတော့လာတော့မယ်ပေါ့နော်အာဒီနှစ်ကလည်းအကုန်လုံးမယ်နောက်နှစ်ကူတော့မယ်အာဆိုတော့ဘာဖြစ်ကျွန်တော်ဒီနောက်နှစ်ကူရဲ့အချိန်မှာကျွန်တော်လုပ်တဲ့အများကြီးလှုပ်ရှင်သေးရယ်ပရိသတ်တွေကိုအများကြီးတင်ဆက်ရှင်သေးရယ်ပေါ့နော်ကျွန်တော်အနုပညာကြီးလက်ချပြခြင်းနဲ့ဆိုတော့ကျွန်တော်အများကြီးချပြခြင်းလို့ပရိသတ
ဖြစ်တဲ့တော့ကြောင့်မလို့အားပေးကြပါကျွန်တော်လည်းအများကြီးပရိသတ်တွေကိုအများကြီးသိရှင်းအစ်စ်တွေသင်ဆက်မှုတွေပြချင်ပါတယ်လို့ကျွန်တော်အားလုံးကိုကြောက်ပြချင်ပါတယ်ခင်ဗျအားလုံးပဲချစ်ပါတယ်ကျေးဇူးများတင်ပါတယ်အမပါဝိုင်းနဲ့ခွင့်လွှတ်ပေးကြပါခင်ဗျ Happy New Year ပါအားလုံးပဲနှစ်သစ်မှာပျော်ရွှင်စရာကောင်းတဲ့နေ့လေးတွေကိုပိုင်ဆိုင်ဖို့အတွက်ကျွန်တော်နေပြီးတော့အားလုံးစုမုံကောင်းတောင်းပေးလိုက်ပါရခင်ဗျာအားလုံးပဲစိတ်သေးလူသေးနဲ့နောက်နေကိုကျွန်တော်တို့အားလုံးအတူတူကြိုးစားလိုက်အောင်เนาะအားလုံးပဲဒီကိုဗစ်ကိုလည်းကျွန်တော်တို့ဘာမှမကြောက်ဘဲနဲ့ကျွန်တော်တို့တွေကိုကိုနဲ့ဂရုစိုက်မယ်ပြီးအလုပ်တွေအများကြီးကြိုးစားကြမယ်ဟုတ်ပြီเนาะအားလုံးပဲတတ်တာ